ပြီးခဲ့တဲ့စနေမာလာ၂၀ရက်နေ့ကစတင်ပြောင်းဆုံးခဲ့တဲ့အလွတ်တန်းသတင်းနောက်ဆိုသူကိုအောင်ကျော်နိုင်ကိုပါးပြောင်းဆုံးမှုနဲ့ပတ်သက်ပြီးကိုအောင်ကျော်နိုင်စနီးဖြစ်သူမတ်တနာကအော်တိုဘာလ၂၀ရက်နေ့မှာသတင်းစာရှင်းလင်းပွဲပြုလုပ်ကာရှင်းလင်းခဲ့ပါတယ်။အခုလိုပြောင်းဆုံးနေမှုနဲ့ပတ်သက်ပြီးကိုအောင်ကျော်နိုင်ကိုဖမ်းဆီးခဲ့တဲ့ခလာရတိုင်ရင်ကတိုင်ရင်ပူကြီးကိုတ
ဒီမိုကရေစီဆိုရပြောင်းလဲပြီးလို့ပြောတယ်လူတယောက်ကိုတန်ရရှင်24နှစ်ပဲဖမ်းပိုင်လို့ရှိတယ်ပိစက်ဖမ်းမယ်ဆိုသူယမန်ယူရမယ်အမှုတင်ရမယ်ထောင်ကြီးချုပ်ပို့ရမယ်ဒါမျိုးတွေတခုမှမလုပ်ဘူး ဘာဖြစ်လို့မလုပ်တာလဲဘာဖြစ်လို့လူကိုထုံးမပြတာလဲဥပဒေကျူးလွန်တယ်လို့သူတို့ယူဆရင်လဲဆွဲလိုက်တယ်အမတို့လည်းရှင်းနေငါပြီးရင်ဆိုင်မယ်ဘာဖြစ်လို့လူကိုထုံးမပြတာလဲပုံမှာအမပို့ဆိုရင်လားတန်တရားရှိရဲဒါဆိုလို့ရှိရင်အချက်လက်စုံစုံလင်လင်ရတယ်ဆိုရင်ဒီ KBA ဆိုရင်လေတန်တရားရှိတဲ့အချက်တိုင်းစုံစုံလင်လင်တန်တရားရှိတဲ့အချက်တိုင်းစုံစုံလင်လင်သူတို့မှတွေ့တယ်တတ်တယ်တွေ့တယ်ဆိုဆွဲတင်တယ်ဒါလည်းမတင်ဘူးအမကဘယ်လိုတွေးရလဲအဲ့ဒါဆိုအမတို့တရားရုံးကြမှာသူဒီ KBA ရေမဟုတ်ကြောင်းအမတို့ရှောက်လဲချက်ပေးမယ်အမတို့စူးစမ်းမယ်လေအဲ့ဒါလည်းဥပဒေတိုင်းဆွဲမတင်ဘူးတတိယမလာ 26ရက်နေ့ကကိုအောင်ကျော်နိုင်ဟာတိုက်ပွဲတွင်3ရက်ကြာပိတ်မိခဲ့တာဖြစ်ပြီးဒီလိုသတင်းရယူမှုအပေါ်ဒီ KBA နဲ့အဆက်အသွယ်ရှိတယ်ဆိုပြီးတန်တရားရှိတာကြောင့်ကိုအောင်ကျော်နိုင်ကိုအရှိတိုင်းစစ်ဌာနချုပ်စစ်ဘက်ရဲလုံခြုံရေးဌာနဆရာနာကဖမ်းဆီးစစ်ဆေးခဲ့တယ်လို့သိရပါတယ်။ပြီးခဲ့တဲ့စနေမလာ22ရက်နေ့ကကိုအောင်ကျော်နိုင်ကိုကိုပါးကြီးဟာရန်ကုန်မှာငင်းငယ်ဆွေးနွေးပွဲသတ